Mingla ba shin Radio Veritas Asia Asia Tama Tia Tanlwin Thana ma Myanmar ba da si sin mya ko sa tin tanlwin ni ba de ni sin Myanmar san no chain na ne 6 na yi ma 6 na yi minute 30 a thi RVE Myanmar Facebook san myin na ne RVE Myanmar YouTube channel ro ma a tanlwin pi ni ba de shin တော်သားရှင်ဓမ္မမိတ်ဆွေ RVA ဖန်များအားလုံးဖျားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်း RVA မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားဓမ္မစစ်စနီလူစီယာသနအောင်ကနှုတ်ခွန်းဆက်ပါရရှင်မင်းနေဓမ္မတိလက်ဆောင်ကဏ္ဍကိုကျွန်တော်ဂျုံဝင်းစော်ထွန်းကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့ဩဂတ်စ်လ9ရက်နေ့မှာကြာရောက်တဲ့မွန်နီရှင်များကတော့တောင်ကြီးမြို့မှာခွန်းနောင်နောင်မင်း၊လာရှိုမြို့မှာနန်းနှင်းနှင်းဦး၊ကြော့ပရောင်းမှာကိုထွန်းထွန်းခေါ်လှထွန်နိုင်၊မွန်ပြည်နယ်မြို့တော်မြို့မှာနင်းပွင့်ဖြူ၊ဘောမြို့မှာမေသမုံတွေဖရန်စစ်ကင်တိလာရှင်အတင်ကိုင်းမှာဆစ်ဆဲဂျူစပင်အာစိန်တို့ပဲဖြစ်ပါတယ်ဆက်လက်ပြီးတော့တောင်းဆိုထားတာကတော့ဒီကနေ့ဩဂတ်စ်လ9ရက်နေ့မှာမွန်နီကျရောက်တဲ့ဖီလီရှင်များဖြစ်ကြတယ်ရေဦးမြို့နယ်ချမ်းတာရွာမှာတာဝန်ကျနေဆစ်ဆဲဂျူစပင်အာစိန်နဲ့ချင်းပြည်နယ်တုံးဆံကဆစ်ဆဲစီစီလီယာတို့ရဲ့မွန်နီတွေ့ဆိုပြီးတော့မန္တလေးတာဝန်မှာမတ်ချိုချိုမှာကနေမွန်နီဒီမာတီတောင်းဆိုလို့ပြေးထားပါတယ်ဒီကနေ့ဩဂတ်လ9ရက်နေ့မှာကြာရောက်တဲ့မွန်နီရှင်များနတ်ဆင်အပေးနေသူများအလုံးပေါ်ဖျားတကြီးကောက်ကြီးများစားတဲ့တပူတူ၍ခံစားရပါစေကြောင်းအချက်တမတရားမြန်မာပိုင်းအစီအစဉ်မှာဝိုင်းတော်သူဝိုင်းတော်သားများနဲ့အတူကျွန်တော်ဂျုံဝင်းစော်ထွန်းကနေစုမုံကောင်းတောင်းပေးရင်တည်တန်ရှင်စံပီးတည်ဆူထားတဲ့ခွင်းလွတ်ပါမိမိဆိုတဲ့ဓမ္မတခြင်းကိုတင်ဆက်ပြလိုက်ပါတယ်လောပါမေမေတာမပြေတွေ့ဒီရမကြည့်ခွဲခြင်းရရေကျွန်တော်နောင်နာများရတဲ့ခွင်းလောပါမေမေတာမပြေတွေ့ခွင်းလောပါလေThank you.
me Come on my top Di chenka jene shire ye Chino taura pe me gri Chino chison jino ye me आशा तमाटिया तन्वें ठना रेडियो वेरिटस एशिया आरवीए दी म्यामा नेंगे दू नेंगे धाम्याने टलों टुवाडी शिचां पंचालवा नी कोमन मा अपां नी चन चनाई नुकों सतावादी चनरो आशा तमाटिया तन्वें ठना रेडियो वेरिटस एशिया आरवीए दी म्यामा नेंगे इसे कोमु म्याने यंसाइन यादो अचेन्वे म्यामा बीतु बीतामिया गो ठाकन चां पो प्याले बादी တဲ့နိုအီခက်ခဲသောအခြေအနေမှာကျွန်တော်တို့တလုံးတွားသည့်ရှိနေပြီးယခုဖြစ်ပေါ်နေသောအခြေအနေကိုငြိမ်းချမ်းစွာဖြင့်အမြန်ဆုံးဖြစ်နိုင်သောအခြေအနေအပြေရှားတွေ့နိုင်ရန်ဆူတောင်းကြနိုင်တဲ့နိုနှင့်အတူတကွာရှိနေပါတယ်ပြောဆိုညှိနှိုင်းအပြေရှားခြင်းနိလန့်အပြင်ယခုမြန်မာအခက်အခဲကိုအပြေရှားခြင်းပြန်လည်ရင်ကြားစေရေးတင်မြတ်ရေးမှာအားလုံးအတူတကွာပါဝင်ကြဖို့မြန်မာပြည်ရဟန်းမင်းအမှန်ကာရီနယ်ချား
February la 3 ya ni ye swae phin thauk pyan kae daw Myanmar pi tu bi da apaw ne APB san ya mait swe mya than tu pe po daw Cardinal Charles Mambo yi tadin ska rin phaw pya tha daw Nyi chan yi lan sin di da takhu di daw lan sin phit de di lan sin ma shi de takhu di daw alin ga daw Democracy alin me phit de so daw a ya go thauk khan di atai Nyi chan yi ha phit nai daw a ya so ra chinut tu RVA ma shong chi ba de Myanmar ningan twin nai phit paw ni daw a chi ni mya twe tawin shi tu lo di အများကောင်းကျိုးအတွက်ဖြောင်းမဆွာလှုပ်ဆောင်လို့သည့်ပြင်းပြသောစိတ်ဆန္ဒရှိမှုကိုပေါ်ပြချရန်ဒီမိုကရေစီအရာပေါင်းစည်းရှင်သန်မှုတဟဇာတာရှိမှုကိုရှေ့ရှုရေးတိုင်းပြည်တည်ငြိမ်အခြေအနေနှင့်တရားမျှတမှုကိုမြင့်တင်ရန်တောင်းဆိုပေးခဲ့သောပုံရိပ်မင်းကြီးဖရန်စစ်အရှင်သူမြတ်နှင့်အတူကျွန်တော်တို့ဆုတောင်းပေးနေပါသည်ငြိမ်းချမ်းရေးဆောင်ရွက်သူတို့သည်လည်းဖြောင်းမချင်း၏အတီးပွင့်များကိုငြိမ်းချမ်
Father Victor F. Saraya, CMF, General Manager, Radio Veritas Asia, Philippines. Chilaswado, Dhamma Miswe Bangdu, Taindu Pida Dai, Naingendo Dwe Akon Saong Yabare, Naingendo Bubi, Puimbyu, Duche Lu Saong Naingbu Yen Dwe, Pinya Yi, Jemma Yi, Asasa Ayaya, Kimi Du Dapu Dwe, Naingendo Gu, Pien Pen Bure Anine, Akon Saong Jayabare, Dilobe, Gadali Bada Windu Aninele, Mimi Atindo Dwe, Tadana Amuro Tanyu Anide, Yahandurosin Ya Dwe, Alungui Pija, The Padalangani, Bamboo Tewin, Jabare, Dabi Me, the Churiga, Akon, Gilo Quishire, Tadana Wundanri Sui, Landaraji, Mabiara, Mule Shibare, Balule, Tadana Wundansura, Piane, the Sine Durilu, Mayu Jare Drejamba, Yahandanga Dori Sui, Piaye Darori, Pine, the Matajare, Dajamu, Akon Sansia, Malubau, Piaye Daro. The King Crito Gale, the Gesuin, a con song buyendre, Malu Abau. Tabi me, Dini Jansa Rema, the King Yizuga, Baymando a Congo, B sound a chong, Pashu Yabare. Dumia dre, Ubama gong the cuckoo, Piada jene, say the cunebe, Baymando a Congo, the King Yizuga, B sound kinke bare. Roma Suyaga Piatentare, Julu Muri, B sound yame a con, Lemu Shibare. Mie con, Lu con, ပိုင်ဆိုင်ခွင့်အခွန်တဲယူဘုဆောင်ရေးအခွန်ဆိုပြီးရှိပါတယ်ဒီအခွန်လေးမျိုးအပြင်ဘိမှန်တော်အခွန်ကိုလည်းတနှစ်မှတစ်ခါဆောင်ရပါသေးတယ်ဘိမှန်တော်ကိုထိန်သိမ်းကဇေယိစကားကနဲရာမှာမဟုတ်တာဖျားဖူလာတဲ့သူတွေစီကရတဲ့အလှူငွေအခွန်တွေအပြင်ယဟန်အကြီးကဲတွေကမိခိုရက်တီကြရတယ်ဒီအခွန်ကိုဒီဒရာမာအခွန်လို့ခေါ်တယ်အသက် 20
ငါအခွန်ဆောင်စရာမလိုဘူးဆိုပြီးညင်းလိုက်ရင်လည်းဖြစ်တာပဲ။ဒါပေမဲ့ခရစ်တော်ဖျားရှင်ကလူတွေအထင်မမားရလေအောင်လမ်းကောင်းပြတဲ့အနေနဲ့ဘာမှစမပြောပဲပြီးစရာရှိတာကိုပြီးခိုင်းလိုက်ပါတယ်။ကျွန်တော်တို့ဘဝမှာလည်းပဲတချို့သောအရာလေးတွေကအသေးမွှားလေးတွေဖြစ်ပေမဲ့ငါမှန်တယ်ဆိုပြီးညင်းနေတာကပူပြီးအချိန်ကုန်လူပင်ပန်းပါတယ်။ကိုလုံးနိုင်တဲ့အရာဆိုရင်တိတ်တိတ်ဆိတ်လေးနဲ့ပဲလှုပ်ပေးလိုက်ပါဒါဟာအပန်းလဲမကြီးပါဘူး။သူများနဲ့လဲနားလဲမှုမလွဲတော့ပါဘူး။ညင်းခုန်နေမဲ့အစားအေးအေးဆေးဆေးလှုပ်ပေးလိုက်တာဟာသခင်ခရစ်တော်ပေးတဲ့ဒီကနေ့အတွက်တရားဒေသနာပဲဖြစ်ပါတယ်။နောက်ပြီးတော့ကျွန်တော်တို့အနေနဲ့အလုပ်လဲစူးစမ်းလုပ်ရပါမယ်။ဖျားရှိခိုးနိုဘီနာလုံးပတိစိတ်ပြီးတကောလက္ခဏာကိုထိုင်တောင်းနေလို့တော့မဖြစ်ပါဘူး။သခင်ယေရှုကအခွန်ဆောင်ဖို့ရန်အတွက်တပည့်တော်ကြီးတွေကိုငါးသွားမျှခိုင်းတယ်။အလုပ်လုပ်ခိုင်းတယ်။အလုတ်ရှိမှဝင်ငွေရှိမှဝင်ငွေရှိမှစောင့်သိတဲ့အရာတွေကိုစောင့်နိုင်မယ်ဘဝရည်တည်ဖို့ရန်အတွက်အစဉ်ပြေမယ်ကို့အကျွေးတွေကြေဖို့ရန်အတွက်ဆူတောင်းနေုံနဲ့အလုံးမဖြစ်ပါဘူးအလုံးလောက်ရမယ်ဒါကြောင့်မို့ဓမ္မမိတ်ဆွေအပေါင်းတို့အလုံးစူးစမ်းပြီးတော့လှုပ်ကြပါဖခင်သခင်ရဲ့ကြီးစွာတော်နဲ့ဓမ္မမိတ်ဆွေတို့ဘဝတွေလည်းဘေးရန်ကင်းကွာပြီးကျန်းမာပျော်ရွှင်နိုင်ကြပါစေလို့ဆုတောင်းဆန္ဒပြုလိုက်ပါတယ်ဟောင်းကြီးတို့တောတာရှင်တကားကမအပေါင်းတို့အတိတရားအညာတစ်ခုကန္တအလှဲ့ချလာပြန်ပြီဆိုတော့ဒီတစ်ပတ်မှာလဲတွေးခေါ်ဆင်ခြင်မှုများကိုဆင်ခြင်တုံတရားနဲ့အညီလည်လာသွားကြပါစုတောတာရှင်တကားကမအပေါင်းတို့လူဆိုတာဘယ်လိုမျိုးပုံကူလဲလူဆိုတာရုပ်နဲ့နာဝိညာဉ်နဲ့ပေါင်းစပ်ဖွဲ့စည်းထားတဲ့တရားဖြစ်ပါတယ်ဘုန်းကြီးတို့လူသားတွေမိတင်းနေထိုင်နေကြရတဲ့ဒီကဘာဒီလောကကြီးဟာရုပ်လောကရုပ်ကဘာကြီးသာဖြစ်ပါတယ်ဒါကြောင့်ရုပ်နဲ့နာဝိညာဉ်တို့နဲ့ပေါင်းစပ်ဖွဲ့စည်းထားတဲ့ဘုန်းကြီးတို့လူသားတွေဟာရုပ်လောကရုပ်ကဘာကြီးအแทမှာအသက်ရှင်တန်လျက်လှုပ်ရှားသွားလာနေထိုင်နေကြရခြင်းဖြစ်ပါတယ်ဒီလိုရုပ်လောကရုပ်ကဘာကြီးအတွင်းမှာအသက်ရှင်တန်လျက်နေထိုင်သွားလာလှုပ်ရှားနေကြရတဲ့ဘုန်းကြီးတို့ပုရုဇဉ်လူသားများရဲ့ sensual fighter လို့ခေါ်တဲ့ရုပ်ပိုင်းဆိုင်ရာဂန္ဓာဟာရုပ်ကဘာရုပ်လောကကြီးရဲ့ပေးအပ်လာတဲ့လောကီစည်းစိမ်များနဲ့ကျေနပ်နှစ်သိမ့်မှုတွေရှိနေပေမဲ့လည်းဘုန်းကြီးတို့ပုရုဇဉ်လူသားတွေရဲ့နာဝိညာဉ်ပိုင်းဆိုင်ရာ spiritual fighter ဟာရုပ်ကဘာရုပ်လောကကြီးကပေးအပ်လာတဲ့လောကီစည်းစိမ်တွေနဲ့ကျေနပ်မှုရောက်ရဲမှုမရှိနိုင်ပါမနုဿလူသားတိုင်းသည်ဘဝရဲ့ပျော်ရွှင်မှုအတွေ့ယုံကံလှုပ်ရှားအလုတ်လုံနေကြရပါတယ်ဒါပေမဲ့တစ်ချိန်ချင်းတစ်ခါကမှာတော့လူဟာကိုယ့်ကိုယ်ကိုငါဘကြောင့်လူဖြစ်ရတာလေလို့ကိုယ့်ကိုယ်ကိုမေးခွန်းထုတ်လာတတ်ပါတယ်စာဝတ်နေရေးနဲ့ကျန်းမာရေးပြည့်စုံဖို့ဖူလုံဖို့အတွေ့ကြိုးပမ်းနေခြင်းဟာဖုန်ကြီးတို့လူသားတွေရဲ့ရည်ရွယ်ချက်ပန်းတိုင်အစ်စ်အမှန်ကောဟုတ်ရဲ့လားစားဖို့နေရင်းနဲ့ကျမ်းမာရေးတွေကောင်းပြီးဘဝဟာပြည့်စုံလျက်ဖုန်ကြီးတို့ဘဝနေကုန်အဆုံးသတ်ပြီးတည်ဆုံးကြမယ်ဆိုရင်ဖုန်ကြီးတို့ရဲ့ဘဝဟာတကယ်ပဲပြည့်ဝစုံလင်တဲ့ဘဝအတိတ်ပဲရှိတဲ့ဘဝဖြစ်နေပြီလားဒီလိုမှမဟုတ်ရင်မနုဿလူသားမျိုးဆက်ပြန့်ပွားရေးအတွက်အိမ်တောင်ပြုခြင်းသားသမီးများမွေးဖွားပေးခြင်းဒီပင်ဘဝရဲ့ရည်မှန်းချက်ပန်းတိုင်အစ်စ်အမှန်ဖြစ်သလားဒီထက်သာလွန်မြင့်မြတ်တဲ့ရည်ရွယ်ချက်တို့စစ်မှန်တဲ့ပန်းတိုင်တို့မရှိတော့ဘူးလားဒီလိုမိကွန်းတွေနဲ့ပတ်သက်ပြီးတော့ဘုန်းကြီးတို့လူသားတွေဟာမတိမတာပဲဖြစ်ဖြစ်တည်တည်တာတာပဲဖြစ်ဖြစ်မိကွန်းထုတ်လို့ရှိကြတယ်မဟုတ်လားဒီလိုမိကွန်းတွေထုတ်ပြီးမင်းများနေခြင်းကဘာကိုညွန်ပြနေသလဲဆိုတော့လူဟာလူရဲ့ရုပ်ပိုင်းဆိုင်ရာဟာလောကီစည်းစိမ်တွေအแทမှာတင်းတိမ်မှုရောက်ရဲမှုရှိနေပေမဲ့လေ
လူရဲ့နံဝိညာဉ်ဟာမတည်မြဲတဲ့လောကီစည်းစိမ်များထဲမှာတင်းတိမ်နေမှုရောက်ရဲကျေနပ်နေမှုမရှိဘူးဆိုတဲ့အချက်ပဲဖြစ်ပါတယ်အခုလိုလူရဲ့နံဝိညာဉ်ဟာလောကီစည်းစိမ်များထဲမှာတင်းတိမ်ရောက်ရဲမှုမရှိဘူးဆိုတဲ့ universal consent ဖြစ်တဲ့စင်ကြုံတရားရှိတဲ့လူသားအားလုံးရဲ့တူညီသောစန္ဒဟာခိုင်လုံလှပါပြီနဲ့ဒီတော့လူသားတဦးတယောက်ဒီမဟုတ်ဘဲလူသားတိုင်းရဲ့နံဝိညာဉ်ကိုတင်းတိမ်ရောက်ရဲစေနိုင်တဲ့တရားကဘာတရားလဲရုပ်နဲ့နံဝိညာဉ်နှစ်ပါးပေါင်းဆက်ဖွဲ့စည်းထားတဲ့မနုဿလူသားကိုအဆုံးစွန်သောပျော်ရွှင်မှုအဆုံးစွန်သောတင်းတိမ်မှုအဆုံးစွန်သောကြည်နပ်မှုရောက်ရဲမှုကိုပေးစွမ်းနိုင်တဲ့တရားရှိပါသလားမေးစရာဖြစ်လာပါတယ်အဖြေကတော့ရှိပါတယ်အဲ့ဒီတရားကိုဖောက်ပြန်ခြင်းအလင်းမရှိသောတမာတရားတော်လို့ခေါ်ပါတယ်သောတာရှင်တရားကမအပေါင်းသူဘုန်းကြီးတို့မှီတင်းနေထိုင်နေကြတဲ့ဒီလူပောင်လောကကြီးအထက်မှာဘုန်းကြီးတို့ထိတွေ့ခံစားနေကြရတဲ့အရာများတီထွင်ကြံစလောက်ကင်ထားမှုများအားလုံးဟာအကောင်အထည်ဖြင့်အမှန်တကယ်တည်ရှိနေတဲ့အရာဝတ္ထုများဖြစ်နေကြပေမဲ့အဲ့ဒီအရာဝတ္ထုများဟာယာယီအားဖြင့်သာအမှန်တကယ်တည်ရှိနေကြတဲ့သမုဒိသစ္စာ relative truth များသာဖြစ်နေကြပါတယ်ဒီအရာဝတ္ထုများဟာကာလဒေသနဲ့ပြင်ပပယောဂပြင်ပအခြေအနေများရဲ့ပြုပြင်မှုကာလဒေသနဲ့အခြေအနေတစ်ခု၌အရာဝတ္ထုတွေရဲ့အညမညအကျိုးပြုမှုများကြောင့်ဖြစ်ပေါ်တည်ရှိနေကြရတဲ့အရှိတရားများပဲဖြစ်ကြပါတယ်။ဥပမာရတ်တောင်ဟာဆက်ကူရဲ့ဝါရဲ့ကော်တို့နဲ့ပြုလုပ်ထားတဲ့အရှိတရားဖြစ်ပါတယ်။ဆက်ကူတခြားဝါတခြားတစစီဆွဲခွာပြီးတခြားစီထားလိုက်ပါကရတ်တောင်ဟူ၍မရှိတော့ပါ။တပုံစံဒီပါပဲ။နိုင်တလုံးဟာလဲတန်တူတန်စများနဲ့ပြုတ်လုထားတဲ့အရှိတရားဖြစ်ပါတယ်အဲ့ဒီတန်တူတန်စများကိုတစစီဖြုတ်ပစ်လိုက်ပါကနိုင်ဟူ၍မရှိတော့ပါဒီလိုပါပဲရေဟာကဘာဥမှစ၍ထာဝရတည်မြဲနေတဲ့အရာမဟုတ်ပါရေဆိုတာတတ်မှတ်ထားတဲ့အပူချိန်မှာအောက်ဆီဂျင်နဲ့ဟိုက်ဒရိုဂျင်ဓာတ်ငွေ့ဟာတတ်မှတ်ထားတဲ့အချိုးကျအတွင်ပေါင်းဆက်ခြင်းမှဖြစ်ပေါ်လာတဲ့အရှိတရားဖြစ်လာပါတော့တယ်။ဒါကြောင့်ဒီဆက်ကြောလာကြီးအထဲမှာရှိနေတဲ့မာမှုပျော့မှုဖြစ်တဲ့ပထဝီပူမှုအေးမှုဖြစ်တဲ့ဒီဇောဖွဲ့စည်းမှုယူစည်းမှုဖြစ်တဲ့အာဘောထောက်ကံမှုလှုပ်ရှားမှုဖြစ်တဲ့ဝါယောအစရှိတဲ့မဟာဗုဒ္ဓကြီး၄ပါးနဲ့တကွဓာတုဗီရဒရက်စင်ဒရပ်ပေါင်းများရှိရှိသမျှသောအရာခတ်သိမ်းကုန်တို့သည်ကာလတို့ဒီတတို့နှင့်ပယောဂအခြေအနေတွေကိုမှီပြီးမှသာတည်ရှိကြရတဲ့ယာယီအားဖြင့်သာမှန်ကန်နေတဲ့သမှုရိသစ္စာများသာဖြစ်ကြပါတယ်အဲ့ဒီသမှုရိသစ္စာများဟာမမြဲကြပါအမြဲမရှိအနိစ္စတရားသင်္ခါရတရားကိုလွန်ဆန်မှုမပြုတ်နိုင်ပါမိမိကိုယ်ကိုလည်းအဆိုးမရမိမိဖြစ်ခြင်းတိုင်းလည်းဖြစ်၍မရတဲ့အန်တိကတရားများသာဖြစ်ကြပါနဲ့တောတာရှင်တကာရကမအပေါင်းတို့စဉ်းစားဉဏ်ရှိတဲ့ဘုန်းကြီးတို့လူသားများသည်ဘဝရဲ့အဆုံးစွန်သောအဆုံးပန်းတိုင်ကိုရှားဖွေကြတဲ့နေရာမှာသမှုရိသစ္စာများကိုကြော်လွန်ပြီးပြောင်းလဲခြင်းမရှိဖောက်ပြန်ခြင်းအလင်းမရှိအစင်ထာဝရတည်မြဲပြီးမှန်ကန်နေတဲ့သစ္စာတမာတရား absolute truth ကိုအယရှာဖွေကြရမှာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ပြောင်းလဲခြင်းအလင်းမရှိအစင်ထာဝရမှန်ကန်နေတဲ့အဲ့ဒီတမာတရားတော်မြတ်သီးသားလှင်လူတွေရဲ့စူးစမ်းရှာဖွေလို့မှုလူတို့ရဲ့ခံစားလို့မှုအာတာဆန္ဒအဝဝကိုကျေနပ်တင်းတိမ်ရောက်ရဲစေနိုင်ပါတယ်။အမှန်တကယ်တော့လူတွေဟာဘာသာတရားအားဖြင့်တိတိသာသာဖြစ်စေမတိမတာဖြစ်စေအဲ့ဒီထာဝရတည်မြဲမှန်ကန်နေတဲ့သ
သမာတရားတော်မြတ်ကိုရှာဖွေနေကြခြင်းသာဖြစ်ပါတယ်။အဲ့ဒီတစ္ဆာသမာတရားတော်ဟာလူဘဝရဲ့အဆုံးဆုံးသောတန်ဖိုးအဆုံးဆုံးသောပန်းတိုင်ဖြစ်နေပါတယ်။ဒီတရားတော်မြတ်ကိုလူဟာမရမချင်းမတွေ့မချင်းဘယ်လောက်ပဲစီးစိမ်တွေနဲ့ပြည့်နေပြီးကြွယ်ဝချမ်းသာနေပါစေ။ကျေနပ်မှုတင်းတိမ်မှုရောက်ရဲမှုလုံးဝမရှိနိုင်ပါ။တောတာရှင်တကားကမအပေါင်း မတိမြဲသောလောကီအရာများ၌ဆွဲလန်းတတ်မဲ့မနေဘဲနေဆာထာဝရတည်တော်မူတဲ့တစ္ဆာသမာတရားတော်မြတ်ကိုဘဝအတွက်နေ့စဉ်ကြိုးစားရယူနိုင်ကြပါစေလို့ဘုန်းကြီးမြတ်တာပူပါတယ်။ သောစုအတွက်အသက်ကဘာတော်ဝိုင်း၌ဒုက္ခသည်ပေါင်း25သန်းကျော်မိမိတို့၏နေအိမ်များမိသားစုများလူမှုအတိုင်းအဝိုင်းများကိုစွန့်၍ဘေးလွတ်ရာသို့ထွက်ပြေးတင်းရှောင်နေရကြောင်းမှတ်တမ်းအရသိရပါသည်။၎င်းတို့နေအတူအခြားမိသည့်အရာများယူဆောင်မသွားနိုင်တော့လဲတပါးတဲ့ယူသွားနိုင်သောအရာမှာ၎င်းတို့၏စိတ်တူခင်တူများကိုချိတ်ဆက်နိုင်သောလက်ကင်ဖုံးပင်ဖြစ်ပါသည်။ဒုက္ခသည်များ ရေးလန်းကုန်းလမ်းများဖြင့်စွန့်စားရခရီးပြူရသောအခါမိမိတို့၏မိသားစုများမိတ်ဆွေတငယ်ချင်းများအား၎င်းတို့မိသည့်နေရာရောက်နေပြီးတီးနေရာပြဆက် GPS ၌ရှာ၍ပြောပြနိုင်ပါသည်။အရေးတကြီးအကူအညီလိုအပ်လာရင်လဲခေါ်ဆိုမှုများကိုချိတ်ဆက်လိုက်ရန်ဤသို့ချိတ်ဆက်ခေါ်ဆိုခြင်းဖြင့်မိသည့်အကျိုးအမြတ်များမယူဘဲဆက်သွယ်လိုက်ရန်ပြည်တင်ကစီစဉ်ပေးထားပါသည်။ဤစီစဉ်ကိုစတင်ဖော်ဆောင်သူမှာ James Pierce ဖြစ်ပါသည်။ဤသို့အသုံးပြုရန်မှာမိသည့်နိုင်ငံတို့ရောက်ရှိသွားသည့်ဖြစ်စေ၎င်းတို့၏နိုင်ငံရေးခိုလုံခွင့်ရရှိရန်ကိုယ်ရေးချက်လက်များကို UNHCR ရုံးတို့စည်ရင်သွင်းရပါမယ်။ဤသို့လုံဆောင်ရန်မှာထိုရုံးတို့ကိုယ်တိုင်သွားရန်မလို့ဖုန်းဖြင့်အချက်အလက်များကိုပေးပို့နိုင်ပါသည်။အဆိုပါလုံဆောင်ခြင်းများကိုလုံဆောင်ရန်မှာပိုက်ဆံမကုန်ဘဲဖုန်းအသုံးပြုနိုင်ခွင့်ရှိရန်လိုအပ်ပါသည်။ဒုက္ခသည်များအတွက်ဖုန်းကိုအသုံးပြုနိုင်ခြင်းသည်ဘဝအတွက်လုံခြုံမှုရှိစေပါသည်။ဒုက္ခသည်တို့သည်ပျောက်ဆုံးနေသော၎င်းတို့၏သမီးကိုဖုန်းဖြင့်တွေ့အောင်ရှာ
ားသောနေရာမှဥရောပမြောက်ပိုင်းတွင်နေထိုင်သောမိသားစုတစုထံသို့ရောက်သွားခဲ့ပါသည်။ထို့ဖြင့်၎င်းတို့၏တမင်းနှင့်လုံးဝအဆက်အသွယ်ပြတ်တောက်သွားခဲ့ပါသည်။ကြံရမရဖြစ်ပြီးနောက်ဖုန်းခမဲ့ခေါ်ဆိုအသုံးပြုပြီးသောဌာနသို့ချိတ်ဆက်အကူအညီတောင်း၍စ조사ချိတ်ဆက်ရာလအတန်းကြာပြီးနောက်ပြန်လည်စုံစည်းနိုင်ခဲ့ပါသည်။ဒုက္ခသည်များဖုန်းခေါ်ဆိုခွင့်ပြုသည့်လူမှုကူညီရေးအစီအစဉ်နှင့်ပတ်သက်၍ရန်မင်းကြီးဖရန်စစ်ကလူသားတိုင်းသည်ပိုကောင်းသောပိုပြတ်တတ်သောဘဝကိုလိုလားတောင်းတကြပါရယ်ဒုက္ခသည်တို့၏ပြတနာကိုအကျံဖတ်သည့်ဤဖြင့်ဖယ်ရှားရှင်းလင်းပြည့်ရန်မဖြစ်နိုင်ပါထို့အတူမဆိုးစလောက်သောကင်တွယ်ဖြည့်ရှင်းမှုမျိုးဖြင့်လည်းဖြည့်ရှင်းနိုင်ပြီးမဟုတ်ဟုမိန့်ကြားခဲ့ပါရယ်ရဟမင်းကြီးဖရန်စစ်သည်ရဟမင်းကြီးအမှုတော်ကိုစတင်ချိန်မှစ၍ချွတ်တွက်နံပါတ်သူများကိုအလေးထားလှုပ်ဆောင်လာခဲ့ပါရယ်ကပအဖွဲ့စည်းကြီးများအားလည်းနေ့ရက်ရွှေပြောင်းထွက်ပြေးနေရသောဒုက္ခသည်များအရေးနှင့်ပတ်သက်၍လည်းဆန္ဒနာလေထောက်ထားပေးကြရန်မြစ်တာရခံပေးလျက်ရှိပါတယ်ဒုက္ခသည်များဟိုရောက်ဒီရောက်၍အစင်မပြေဖြစ်ကာအကျက်အတဲများဖြစ်ပေါ်ရသည်မဟုတ်ကျွန်ုပ်တို့အားလုံးသည်ဤအခြေအနေကိုဝိုင်းဝန်းဖြေရှင်းရမည်၎င်းတို့ကိုကျွန်ုပ်တို့၏အိမ်နီးနားချင်းများအဖြစ်မြင်တွေ့ရမည်သူတို့နှင့်စကားသမီးပြောကြည့်လိုက်သည်နှင့်ခင်မီရင်းနှီးသွားပေမည်ဖုန်းကိုအခမဲ့ခေါ်ဆိုနိုင်၍ဤသို့ဆန္ဒနာလေပေးသည့်အတွက်လည်းဤအစီအစဉ်ကိုကျေးဇူးတင်ကြောင်းဖြင့်ကဘာတမတ်မှဗီဒီယိုများဖြင့်ခေါ်ဆိုကတည်င်းစကားပါလာကြပါတယ်။ဤအစီအစဉ်ဆောင်ပုဒ်ကကျွန်ုပ်တို့အားလုံးချိတ်ဆက်ထားကြသည်ဟုဖြစ်ကြောင်း James Pierce ကရှင်းပြခဲ့ကြောင်း Rome's Report တင်အရာသိရှိရပါတယ်။ Cardinal Sara ဆက်ရုပ်ကူညီဖြင့်ခွဲစိတ်ခဲ့ခြင်းတင် Cardinal Robert Sara ဟာ Vatican ၏ဝတ်ပြုခြင်းဆိုင်ရာရုံးတော်၏တာဝန်ခံအမှုတော်မှာအနားယူသွားသော Cardinal တစ်ပါးဖြစ်ပါတယ်။သူသည်ယခုလအစောပိုင်းကတဲ့ချိန်၌ခွဲစိတ်မှုကိုခံယူခဲ့ရာခွဲစိတ်ဆရာဝန်အားကူညီပေးခဲ့သူမှာလူမဟုတ်ပဲဆက်ရုပ်ဖြစ်ပါတယ်။ထိုဆက်ရုပ်ကိုဒါဗင်ချီဟုခေါ်ပါတယ်။ဤနည်းပညာကို2016ခုနှစ်မှာစ၍ရာဂျီယိုကာလာဘရီယာ၌အသုံးပြုခဲ့ပါတယ်။ဆက်ရုပ်ဤအကူအညီဖြင့်ခွဲစိတ်ခဲ့မှုသောခွဲစိတ်ဆရာဝန်မှာဇူလိုင်လ29ရက်နေ့ကပြောကြားချက်အရကာဒီနယ်သည်ခွဲစိတ်ပြီးနောက်ဆေးရုံ၌15ရက်ကြာအနီးကပ်စောင့်ကြပ်မှုကိုခံယူပြီးနောက်ဇူလိုင်လ29ရက်နေ့တွင်ဆေးရုံမှဆင်းသွားခဲ့ပြီးဖြစ်ပါတယ်။ကာဒီနယ်အနေဖြင့်ရာဂျီယိုကာလာဘရီယာဆေးရုံကိုရွေးချယ်ရခြင်းမှာအကြောင်းများစွာရှိပါတယ်။ဆေးရုံကုသမှုဝန်ဆောင်မှုအလွန်ကောင်းသောကြောင့်ဖြစ်ပါတယ်။ထို့အတူယခုကဲ့သို့သာသနာတော်ကြီးအကြီးအကဲတစ်ပါးက
ယုံကြည်စိတ်ချစွာရွေးချယ်ခြင်းသည်လည်းစေယုံနှင့်ဝန်ထမ်းများအလုံးအတွက်ဂုဏ်ယူစရာဖြစ်ရပါတယ်။ပြီးခဲ့တဲ့ပုဒ်တော်ဦးနေ့ကဆရာဝန်များမှပြုလုပ်သောသတင်းစာရှင်းလင်းပွဲ၌ခွဲစိတ်မှုသည်အောင်မြင်ခဲ့ကြောင်းစေယုံဤပညာအားလည်းကျေးဇူးတင်ကြောင်းပြောကြားခဲ့ပါတယ်။ဤစေယုံကိုအမေရိကန်ကုမ္ပဏီတစ်ခုကထုတ်လုပ်ခဲ့ပြီးဆဲယုတ်ကိုသဲချိန်နေဆိုင်သောယောဂမျိုးကြောက်ကနေဆိုင်သောယောဂများကိုခွဲစက်ရ၌အသုံးပြုရန်စနစ်များထည့်သွင်းပေးထားတယ်လို့ဆိုပါတယ်။သက်တော်86နှစ်ရှိပြီဖြစ်သောအာဖရိကန်ကာဒီနယ်များအနက်သက်တော်ဝါရော်ကြီးကာဒီနယ်တပါးဖြစ်ပါတယ်။ကာဒီနယ်သည်အမှုတော်မှအနားယူပြီးဖြစ်တော်လဲလှုပ်ရှားများစွာကိုလက်ခံထားပြီးဩဂတ်စ်လ၌ခီးစက်တိုက်ထွက်ရန်အစီအစဉ်များပြည်နေကြောင်းသိရပါတယ်။သူသည်မက်ဂျိုဂိုရီ၌ဩဂတ်စ်လ၁ရက်နေ့မှ၆ရက်နေ့အထိကျင်းပမည်32ကျင်းမြောက်လူငယ်ပွဲတော်သို့တက်ရောက်မည်ဖြစ်ကြောင်းရခင်အပတ်ကကြေညာချက်ထွက်ပေါ်ခဲ့ပါတယ်။သူသည်ဟန်ဂရီနိုင်ငံဘူဒါဘက်မြို့၌စက်တင်ဘာလ5ရက်နေ့မှ12ရက်နေ့အထိကျင်းပမည်52ကျင်းမြောက်အပြည်ပြည်ဆိုင်ရာကိုရိုမြက်ကွန်ဂရက်တက်ရောက်နေသူများအတွက်မြစ်စာတရားကိုဥဆောင်ပူဇော်ပေးရမှာဖြစ်ပါတယ်။ကာဒီနယ်အတွင်ရမှုသည်ရာဂျီယိုကာလာဘရီမှအီတလီလူမျိုးလော်ရန်ဇိုဖက်စတီချီနီဖြစ်ပြီး Istituto Nazionale Azzurro ၏ဥက္ကဋ္ဌဖြစ်ပါတယ်။ Istituto Nazionale Azzurro ၌ဥရောပအတွင်အထူးကျွမ်းကျင်အဆင့်ရှိဆရာဝန်များအလွန်သိမ့်ဝေခက်ခဲသောခွဲစိတ်မှုများကိုလည်းပြုလုပ်နိုင်ကြောင်းဇူလိုင်လ28ရက်နေ့သတင်းစာရှင်းလင်းပွဲ၌စစ်ရုံတာဝန်ခံဖက်စင်ချီနီကပြောကြားခဲ့ပါတယ်။ခွဲစိတ်မှု၌လည်းပါဝင်ခဲ့သောဆရာဝန်ဒိုမနီကိုဗနက်ဇီယာနုကလည်းစစ်ရုံသည်ခွဲစိတ်ရ၌အလွန်တိကျကြောင်းထို့ကြောင့်တမယုတ်ကြောင့်ခွဲစိတ်နည်းထပ်ပိုး၍ကျေနပ်အားရကြောင်းအနာကျက်၍တက်တာလာရန်လည်းမြန်ဆန်ကြောင်းလည်းသတင်းစာရှင်းလင်းပွဲ၌ပြောကြားခဲ့ပါတယ်။ဆရာတော်များအဖွဲ့ချုပ်၏တာဝန်ခံဖုန်တော်ကြီးဂျူလီယိုဆာချက်တီကလည်းစေယုံဝင်ဆောင်မှုကိုချီးမွမ်းခဲ့ပါတယ်။အဘယ်ကြောင့်ဆိုတော့အရေးအသွေးကျွမ်းကျင်မှုနားလည်ပိတ်တတ်မှုနဲ့စက်ကက်လှုပ်ဆောင်မှုများအလွန်ကောင်းပါတယ်။ဤအချက်များကြောင့်ကာဒီနယ်သည်ပိုစိတ်ချစွာဤစေယုံတို့ယုံကြည်စွာအံ့နံခဲ့ပါတယ်။စေယုံကိုမိသည့်အရာနဲ့ခိုင်နိုင်ပြရမည်နည်းဟုမူကောင်းတဲ့လေငင်းဆောင်သည်ဟုပင်ရောက်သည့်နေ့ကကာဒီနယ်ကစာတိုလေးရေးချလိုက်ပါတယ်။သူရေးသောအကြောင်းအရာမှာသူငယ်တော်ယေရှု၏တန်တာထရီဇာ၏အဆိုအမိန့်ဖြစ်ပါတယ်။ထို့အဆိုကချစ်ချင်းသည်တင့်ကိုဤနေရာသို့ပို့ဆောင်လေပြီဟုဖြစ်ပါတယ်။ကာဒီနယ်သည်ဤစကားစု၏အတိတ်ပဲလေးကိုဆိုလိုရင်းအနက်ကိုထိတွေ့ခံစားခဲ့ရပါတယ်။ကာဒီနယ်ကိုကျေးဇူးတင်ပြီးကာဒီနယ်အတွက်လည်းစေယုံမှဝန်ထမ်းများကလည်းဆုတောင်းပေးနေမိဟုပြောကြားခဲ့ကြောင်း CNA သတင်းအရသိရှိရပါတယ်။ကျွန်မကတော့ပင်ကီသီရီကျော်ပါ Minglaba shin Radio Veritas Asia Asha Tamadia Atanwe Thana Myanmar Bada Season ye Nisin Thulwe ne Minute 30 Atan Fine Kana Le ko Na Sin A Pi De Twe Jesus Tamare Shin RVE Myanmar Bada Season Mya ko RVE Myanmar Website Phit De myanmar.rvasia.org Ma Phit Si RVE Myanmar Facebook San Myan Na Ma Phit Si RVE Myanmar YouTube Channel Twitter ne Instagram များမှာဖြစ်စဉ်တင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းတင်ကောင်းပါအပ်ပါတယ် RVE မြန်မာအစီအစဉ်ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဤတွင် Radio Veritas Asia အာရှတမန်တရားအတန်လွင့်ဌာနမှမြန်မာပိုင်းအစီအစဉ်များကိုအတန်လွင့်လို့ပြပါသည်ဩတာရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေသုခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ